Pyoshimmuye Tochaka Paro Yeshima, Pyoshimu Tocha Ludium di Turina Lokana Ludium made in Yama, Lumedium Mega. She said, I know her. Paisa, Pyoshimu Tocha Lupure. Not an Aze, I can know. Name Jide, Name Jimuka, Pyoshimu Tocha Pipa. Area to get Holam Hopula, so they have. Habatakaduma, adults development research through Luigi, Lunge, Reasaru Lugidi, the Drupa wanted the shout of Leila. Tango and Liza and Reasa Lila, don't say cool Liza and Salila. Natana Sanga Kunema, Kunesanga and Peter, Sata Lila. Nissen is Elude Jama Yego. Leila, Kanao Jamaye, the medical checkup, the low day, say Jamaye, low day, Nabilo Drogo interview low day. Mitasu necessity low day, a low, Nabatari, Nissen. I Tama, Lubon Kunia, Lazy and Isaka at the Choga, Mishido, the Choga at the Goze job. I lose him. Oh, the rounds up to do the bar. Tamara Pietwara lose John F. Kennedy item apart. Pamokari that he if you do I lose the bar. And couldn't sang on a PJ Kama. Nikon Chola Kajaro. Nikon Chosa to Yata Mobile. Conclusion, Paga, Pyoshimuye, Pyoshimu to a ye baro. Social relationship, Lumusa Sai. Lumusa Sai, Kona needed Lucona Titu and Mitasus and Mitasutema, a simpi, Sagabjora, the Sessa Yidi, the only day of Nale simpi, a bay you did dead. That the median Sagabjora simpi. Makes with the agent in it. Lunga, Mashide, Lobo Campet in a same big so yin. Era I do the Popio Shinjared, now so. Oh, a sikapu, Palilu, Mita, yea, the Bodia, Mita go a debate for Sureniama. Tatana Manaba Bawa Tatana Patatana Ludigo a calmium nine calmium Tata Lemia changing to Rosagamia Regimao a pity by me at the other day. The agent tea time, Monoma tea time, Tot up to the chain so Tiaunatio, count up a minute. Count up love by Miamia, Diamnetia love, the Miku Sura, Era, oh, Balu, Mandiaga, Piani, I have a meaning. I don't did Chile. The program go Uzi de Taretaka, Boda Pataka, Professor Robert Wardingas, Zen Botampaka. What keeps us healthy and happy as we go through life? If you were going to invest now in your future best self, where would you put your time and your energy? There was a recent survey of millennials asking them what their most important life goals were. And over 80% said that a major life goal for them was to get rich. And another 50% of those same young adults said that another major life goal was to become famous. And we're constantly told to lean into work, to
push harder, and achieve more. We're given the impression that these are the things that we need to go after in order to have a good life. Pictures of entire lives, of the choices that people make and how those choices work out for them, those pictures are almost impossible to get. Most of what we know about human life, we know from asking people to remember the past. And as we know, hindsight is anything but 20/20. We forget vast amounts of what happens to us in life, and sometimes memory is downright creative. But what if we could watch entire lives as they unfold through time? What if we could study people from the time that they were teenagers all the way into old age to see what really keeps people happy and healthy? We did that. The Harvard study of adult development may be the longest study of adult life that's ever been done. For 75 years, we've tracked the lives of 724 men. Year after year, asking about their work, their home lives, their health, and of course asking all along the way without knowing how their life stories were going to turn out. Studies like this are exceedingly rare. Almost all projects of this kind fall apart within a decade because too many people drop out of the study, or funding for the research dries up, or the researchers get distracted, or they die, and nobody moves the ball further down the field. But through a combination of luck and the persistence of several generations of researchers, this study has survived. About 60 of our original 724 men are still alive, still participating in the study, most of them in their 90s. And we are now beginning to study the more than 2,000 children of these men. And I'm the fourth director of the study. Since 1938, we've tracked the lives of two groups of men. The first group started in the study when they were sophomores at Harvard College. They all finished college during World War II, and then most went off to serve in the war. And the second group that we followed was a group of boys from Boston's poorest neighborhoods. Boys who were chosen for the study specifically because they were from some of the most troubled and disadvantaged families in the Boston of the 1930s. Most lived in tenements, many without hot and cold running water. When they entered the study, all of these teenagers were interviewed, they were given medical exams. We went to their homes and we interviewed their parents. And then these teenagers grew up into adults who entered all walks of life. They became factory workers and lawyers and bricklayers and doctors, one president of the United States. Some developed alcoholism, a few developed schizophrenia. Some climbed the social ladder from the bottom all the way to the very top, and some made that journey in the opposite direction. The founders of this study would never in their wildest dreams have imagined that I would be standing here today, 75 years later, telling you that the study still continues. Every 2 years, our patient and dedicated research staff calls up our men and asks them if we can send them yet one more set of questions about their lives. Many of the inner city Boston men ask us, "Why do you keep wanting to study me? My life just isn't that interesting." The Harvard men never asked that question. To get the clearest picture of these lives, we don't just send them questionnaires. We interview them in their living rooms. We get their medical records from their doctors. We draw their blood. We scan their brains. We talk to their children. We videotape them talking with their wives about their deepest concerns. And when, about a decade ago, we finally asked the wives if they would join us as members of the study, many of the women said, "It's about time." So what have we learned? What are the lessons that come from the
tens of thousands of pages of information that we've generated on these lives. Well, the lessons aren't about wealth or fame or working harder and harder. The clearest message that we get from this 75-year study is this: good relationships keep us happier and healthier. Period. We've learned 3 big lessons about relationships. The first is that social connections are really good for us, and that loneliness kills. It turns out that people who are more socially connected to family, to friends, to community, are happier, they're physically healthier, and they live longer than people who are less well connected. And the experience of loneliness turns out to be toxic. People who are more isolated than they want to be from others find that they are less happy, their health declines earlier in midlife, their brain functioning declines sooner, and they live shorter lives than people who are not lonely. Now, the sad fact is that at any given time, more than 1 in 5 Americans will report that they're lonely. And we know that you can be lonely in a crowd and you can be lonely in a marriage. So the second big lesson that we learned is that it's not just the number of friends you have, and it's not whether or not you're in a committed relationship, but it's the quality of your close relationships that matters. It turns out that living in the midst of conflict is really bad for our health. High conflict marriages, for example, without much affection, turn out to be very bad for our health, perhaps worse than getting divorced. And living in the midst of good, warm relationships is protective. Once we had followed our men all the way into their 80s, we wanted to look back at them at midlife and to see if we could predict who was going to grow into a happy, healthy octogenarian and who wasn't. When we gathered together everything we knew about them at age 50, it wasn't their middle-aged cholesterol levels that predicted how they were going to grow old. It was how satisfied they were in their relationships. The people who were the most satisfied in their relationships at age 50 were the healthiest at age 80. And good, close relationships seem to buffer us from some of the slings and arrows of getting old. Our most happily partnered men and women reported in their 80s that on the days when they had more physical pain, their moods stayed just as happy. But the people who were in unhappy relationships, on the days when they reported more physical pain, it was magnified by more emotional pain. And the third big lesson that we learn about relationships and our health is that good relationships don't just protect our bodies, they protect our brains. It turns out that being in a securely attached relationship to another person in your 80s is protecting. That the people who are in relationships where they really feel they can count on the other person in times of need, those people's memories stay sharper longer. And the people in relationships where they feel they really can't count on the other one, those are the people who experience earlier memory decline. And those good relationships, they don't have to be smooth all the time. Some of our octogenarian couples could bicker with each other day in and day out. But as long as they felt that they could really count on the other when the going got tough, those arguments didn't take a toll on their memories. So, this message that good, close relationships are good for our health and well-being, this is wisdom that's as old as the hills. Why is this so hard to get and so easy to ignore? Well, we're human. What we really like is a quick fix, something we can get that'll make our lives good and keep them that way. Relationships are messy and they're complicated, and the hard work of tending to family and friends, it's not sexy or glamorous. It's also lifelong. It never ends. The people in our 75-year study who were the happiest in retirement were the people who had actively worked to replace workmates with new playmates. Just like the millennials in that recent survey, many of them, when they were
out as young adults really believed that fame and wealth and high achievement were what they needed to go after to have a good life. But over and over these 75 years, our study has shown that the people who fared the best were the people who leaned into relationships with family, with friends, with community. So what about you? Let's say you're 25, or you're 40, or you're 60. What might leaning into relationships even look like? Well, the possibilities are practically endless. It might be something as simple as replacing screen time with people time, or livening up a stale relationship by doing something new together. Long walks or date nights. Or reaching out to that family member who you haven't spoken to in years. Because those all too common family feuds take a terrible toll on the people who hold the grudges. I'd like to close with a quote from Mark Twain. More than a century ago, he was looking back on his life, and he wrote this: "There isn't time so brief as life for bickerings, apologies, heartburnings, callings to account. There is only time for loving, and but an instant, so to speak, for that. The good life is built with good relationships." Thank you. 1938ခုနှစ်နဲ့စဆိုဒီသူတွေနားပဲ82နှစ်ရှိပါပြီ82နှစ်ရှိပြီအခုတည်းနှစ်တစ်ချိန်အဲ့ဒီသူတွေနားလောက်ခံရတဲ့လူတွေရဲ့ချမိုင်းမှတ်တမ်းတွေချမိုင်းမှတ်တမ်းဆိုတာကအုံနောက်ကိုတပ်ပုံရိုက်ထားတာFMI နဲ့ရိုက်ထားတာစပါတယ်။နောက်ပြီးတော့ interview လုပ်တယ်သူတို့ရဲ့မိသားစုဆက်ဆံရေး၃မျိုးသူကမိသားစုရဲ့နောက် family နောက်ပြီးတော့ friends တကယ်ချင်းတွေနဲ့ပေါင်းတဲ့ဆက်နောက် community ဆိုတဲ့အတိုင်းဝိုင်းအဲ့ဒါအလုပ်မှာဆိုရင်အလုပ်ကကိုယ့်ရဲ့ community ပဲအိမ်ပြန်လိုက်ကိုနေတဲ့ရက်ွက်ကိုနေတဲ့မြို့ community ပဲအဲ့ဒါနဲ့လည်းကျဲပြီးတော့ချဲလိုက်ရင်ဒါမြန်မာပြည်သူပြည်သားတွေနဲ့ဒါမြန်မာပြည်တခုလုံးကကိုယ့်ရဲ့ community ကိုယ့်ရဲ့အတိုင်းဝိုင်းပဲအဲ့ဒါနဲ့လည်းချဲမယ်ဆိုရင်ကိုယ်အာဆီယံနိုင်ငံဝင်နေဆိုတော့geography ရအာဆီယံနိုင်ငံ10နိုင်ငံနဲ့တရုတ်ပြည်သူသမ္မတနိုင်ငံအိန္ဒိယနိုင်ငံဘင်္ဂလားဒေ့ရှ်နိုင်ငံဒီ73နိုင်ငံအုံမလို့နဲ့ပတ်လဲရှိနေတဲ့နိုင်ငံတွေဒီနိုင်ငံတွေကဘုံတွေ community တွေပဲအဲ့တော့သူတို့ ਨੇ ဆက်ဆံရေးကောင်းရင်ဒီပြည်သူတွေလည်းပဲကျန်းမာရေးနဲ့စိတ်ပျော်ရွှင်မှုသူတို့စိတ်ဝင်စားတဲ့ health and happiness ခန္ဓာကိုယ်ကျန်းမာရေးနဲ့စိတ်ကျန်းမာရေးဒီနှစ်ခုစိတ်ဝင်စားတယ်သူတို့စပြီးတော့လေးလာတာချမ်းသာတဲ့ရက်ွက်ကကလေးတွေကတအုပ်စုဆင်းရဲတဲ့ရက်ွက်ကကလေးတွေတအုပ်စု1938ခုနှစ်ကဒီဆင်းရဲသားတွေဒီ Boston ဆိုတာHarvard တက္ကသိုလ်နားမှာရှိတယ်အိမ်ထဲမှာရေတော့မရဘူးတဲ့ရေဘူးရေနွေးတခုမှမရဘူးသူပြပါတယ်အဲ့ဒါလူ924ယောက်ဒီစေကျော်တက်လေးတွေကိုစပြီးတော့သူတွေနာလောက်လာတာအဲ့လူတွေအခုအသက်ဒီ original စပြီးတော့သူတွေနာလောက်ခဲ့လူတွေ60အသက်ရှင်နေလို့ရှိသေးတယ်အဲ့ဒီလူတွေဘယ်သူကခန္ဓာကိုယ်ကျန်းမာရေးလဲကောင်းမယ်စိတ်ကျန်းမာရေးလဲကောင်းမယ်ဆိုအဲ့ဒီတွေဘာတွေလိုအပ်တော့
လူငယ်တွေကိုမေးကြည့်တဲ့အဖြေနဲ့တခြားစီလူငယ်တွေမေးကြည့်တာပတ်စံရှိရမယ်ဆိုရင်80ခန့်တော့ပါတယ်နာမည်ကြီးမယ်ဆိုရင်50ခန့်တော့ကျော်ပါတယ်အဲ့ဒီဟာတွေရှိတာဒုက္ခပျော်ရွှင်မှုနဲ့ခန္ဓာကိုယ်ကျမ်းမာရေးအတွက်အမခံချက်မဟုတ်သေးဘူးလို့ပြောချင်အဲ့ဒါတွေရှိရင်ကောင်းတာပေါ့ရှိရင်ကောင်းတယ်နာမည်ကြီးတာဒါအပုဂ္ဂတောဂိတ္တိတ္တောဆိုဂိတ္တိတ္တဆိုနာမည်ကြီးတာပဲနာမည်ကြီးတာသူကမေတ္တာနဲ့နာမည်ကြီးတဲ့အများအတွက်အကျိုးဆောင်ရလို့နာမည်ကြီးတယ်ဆိုရင်ဒီလိုနာမည်ကြီးတဲ့ဟာကဒါမေတ္တာနဲ့နာမည်ကြီးတယ်အဲ့ဒါကသူကကျမ်းမာရေးကောင်းတယ်အဲ့လိုမဟုတ်ဘဲနဲ့ကိုကနာမည်ကြီးအောင်ဒီနေ့သူများထင်ကြီးအောင်သွားပြီးတော့လုပ်ယူရရင်အများကြီးလည်းခုံချများတယ်စိတ်ဖြစ်စီမှုလည်းများတယ်သူများကိုယ့်ကိုအထင်မကြီးဘူးဆိုရင်လည်းစိတ်ကအယံကိုခံစားရတယ်အဲ့တော့သူတို့တွေ့တဲ့ဟာကgood social relation လူမှုဆက်ဆံရေးကောင်းရင်လည်းဒါရေရှည်မှာခန္ဓာကိုယ်ကျန်းမာရင်လည်းကောင်းတယ်စိတ်ကျန်းမာရင်လည်းကောင်းတယ်တချို့ထင်တာကအစားတောက်လည်းကောင်းအောင်မယ်နောက်ပြီးတော့တန်တန်ရှင်းနေရမယ် hygiene ဖြစ်ရမယ်အဲ့ဒါတွေလို့ပြောတယ်အဲ့ဒါတွေအရေးပါကောင်းပါလိမ့်မယ်ဒါပေမဲ့ရေရှည်မှာသူ့ထက်ပိုအရေးကြီးတာတော့ social relation ဒီလူမှုဆက်ဆံရေးပိုအရေးကြီးတယ်ပြန်မစိုးတရားကလူမှုဆက်ဆံရေးအတွက်ဟောထားတာလူချင်းအတူနေထိုင်တဲ့နေရာမှာဘယ်ဘက်ကမှဖြစ်ဖို့ဘယ်ဘက်ကဖြစ်မဲ့အစားအခုအတူတူနဲ့တူကူညီဖို့အတွက်ကူညီတယ်ဆိုရင်အကုန်ကြတတ်တာအချင်းကူညီနှစ်ဖက်စလုံးအကုန်ကြတတ်တာအဲ့တော့သူတို့ကြည့်တာကဘုရားတခုဒီပတ်ဝန်းကျင်နဲ့မိသားစုနဲ့ရနောက်ပြီးတော့ပတ်ဝန်းကျင်နဲ့ရနောက်ပြီးတော့မိတ်ဆွေတငယ်ချင်းနောက်ပြီးတော့ဒီ community အတိုင်းဝိုင်းနဲ့လူအတိုင်းဝိုင်းနဲ့အဲ့ဒီလို၃ခုမိသားစုကအကျဉ်အဲ့ထက်ကျရင်မိတ်ဆွေတငယ်ချင်းအဲ့ဒီထက်ကျတဲ့ခါကျတော့ community အဲ့ဒီလိုဆက်ဆံရေးကောင်းတဲ့ပုဂ္ဂိုလ်ကခန္ဓာကိုယ်လည်းပဲကျန်းမာတယ်အသက်80ကျော်90ကျော်90ကျော်တွေဒါရောက်60ရှိတယ်ရံမဖြစ်တာပြောတော့မဟုတ်ဘူးတဲ့ရံဖြစ်တဲ့အခါမှာဘယ်လိုလုပ်ပြီးတော့ရင်ကြားစေးဘယ်လိုစကားပြောတယ်အဲ့လိုဟာမျိုး loneliness is toxic အထီးကျန်ခံစားရအထီးကျန်တယ်လို့ခံစားရအဲ့ဒါအယံကိုခန္ဓာကိုယ်ရောစိတ်ကိုရောအစိတ်ဖြစ်စေတယ်ကျမ်းမာရေးအတွက်မကောင်းဘူးအမေရိကန်နိုင်ငံမှာလူဦးရေ20ခန့်တုန်းကသူတို့မှာအားကိုးစရာလူမရှိဘူးစိတ်ထဲမှာတခုခုစိုးရင်သာရှိရဆိုရင်ဖွင့်ပြောဖို့လူမရှိဘူးအဲ့လိုခံစားရတယ် social relation ဒီလူမှုဆက်ဆံရေးကောင်းတဲ့လူကကြမ်းမာရင်ကောင်းတာမဟုတ်ဘူးစိတ်တင်ပျော်ရွှင်တာမဟုတ်ဘူးသူတို့ရဲ့အုံနောက်ကလည်းပိုကောင်းပါတယ်အုံနောက်ကလည်းကြောင့်မလို့ memory မှတ်ဉာဏ်ကလည်းပိုကောင်းတယ်သူပြောတဲ့ဟာကအသက်50လောက်မှာလူမှုဆက်ဆံရေးနဲ့ပတ်သက်ပြီးတော့စိတ်ကျေနပ်မှုအရှိဆုံးလူတွေကသူတို့အသက်90ကျော်80ကျော်90ကျော်အထိကျန်းမာရေးကောင်းတယ်လို့ပြောတယ်ဒီထဲမှာပြောတာအဲ့ဒီတော့ဒီနေ့မနေ့ရဒီနေ့ဒီတရားသင်တန်းကိုအကျဉ်းချုပ်လိုက်ရင်ဘုန်းတို့ happy emotion ဖြစ်ဖို့ happy brain ဖြစ်ဖို့ဆိုတာကလူမှုဆက်ဆံရေးနဲ့ပတ်သက်ပြီးတော့ကိုယ်မှာကျွမ်းကျင်မှု skill လေးရှိဖို့လိုပါတယ်အဲ့ဒီအတွက်ဘုန်းတို့ exercise လေးလုပ်တော့ဆိုပထမဆုံးကိုယ့်ရဲ့ကြိုးစားမှုကိုအောင်မြင်မှုကိုပြန်တွေးတယ်ပြန်ပြီးတော့ခုံယူတယ်ပြန်ပြီးတော့ PT ဖြစ်တယ်မူရိတံဖြစ်တယ်
ကိုယ်တော့ပဲတွေးတယ်ဆိုရင်သူဟာပေးထွက်ဆိုကြ side effect တွေရှိနိုင်လို့ကိုယ်ချဲ့ပြီးတော့တွေးတယ်ငါအောင်မြင်တာတခြားလူလည်းအောင်မြင်လို့ငါအောင်မြင်လို့တခြားလူတွေလည်းပဲဟိုလွယ်လွယ်ကူကူအောင်မြင်နိုင်လိမ့်မယ်ငါ့ကိုအမိပြုပြီးတော့အောင်မြင်နိုင်တဲ့ပုဂ္ဂိုလ်လည်းရှိလိမ့်မယ်ဒါက relationship အများနဲ့တွေးတာကိုအောင်မြင်မှုကိုအများနဲ့ဆက်ဆက်ပြီးတော့တွေးတာပြီးတော့မိသားစုမောင်နှမအကြောင်းတငယ်ချင်းတွေအကြောင်းတွေးတယ်သူတို့အတွက်နောက်ကမနာဘာဝတတနာပဋ္ဌာနာဆိုတဲ့အတိုင်းအကောင်းလေးမြင်ပြီးတော့emotion ကိုကောင်းအောင်လုပ်တယ်အရှိပိုင်းအနောက်ကိုဟိုအားကောင်းလုပ်တယ်ဒီနောက်ဆုံးတစ်ချိန်တရားထိုင်လိုက်တာကြတော့လုပ်ငန်းခွင်မှာကိုနေစဉ်တွေးနေတယ်လို့ဘယ်ထိလုပ်ရမှာတော့မူရိဒာလုပ်တာကိုနဲ့အစင်မပြေတယ်လို့ပြိပက္ခဖြစ်ဘူးတယ်လို့အဲ့ဒီလူတွေကိုဒီတိုင်းရန်သူလို့ထာဝရတမမထားပဲနဲ့ကိုကြောက်စိတ်ရှိတယ်ဆိုရင်ကိုရဲ့ကြောက်စိတ်ကိုမူရိဒာနဲ့တစ်ဖက်တစ်လမ်းကကင်တွယ်ပါတစ်ဖက်တစ်လမ်းကတတိပဋ္ဌာန်အခြေခံတဲ့ကရုဏာနဲ့ကင်တွယ်ပါအဲ့လိုလုပ်လိုက်လို့ကိုယ့်ရဲ့ကြောက်စိတ်ကနဲသွားရင်တခြားလူတွေရဲ့ကောင်းကွက်ကိုပို့ပြီးတော့မြင်လာနိုင်လိမ့်မယ်တခြားလူတွေရဲ့ကောင်းကွက်ကိုမြင်လာတာပို့ပြီးတော့မြင်လာတာနဲ့အမျှကိုယ့်ရဲ့ကြောက်စိတ်ကလည်းနဲသွားပါလိမ့်မယ်အဲ့ဒီလူတွေကကြောက်စရာမဟုတ်ပါဘူးဆိုတာကိုယ့်ရဲ့မသိစိတ်ကလက်ခံလာပါလိမ့်မယ်ကိုယ့်ရဲ့မသိစိတ်ကလက်ခံလာလိမ့်မယ်အဲ့ဒီလိုဆိုရင်ကိုတွေးရတဲ့အသားဝင်းထဲမှာတွေးရတဲ့လူတွေကိုအကျိုးကိုမလိုလားတဲ့လူကိုတော့မှကိုမကြောက်တော့ဘူးဆိုရင်ကိုရဲ့စိတ်ထဲမှာအယံကိုလုံခြုံတယ်လို့ခံစားရတယ်အချင်းဒေဝတာဟာဗုဒ္ဓမြတ်စွာဘုရားရဲ့အကျိုးကိုလိုလားခဲ့တဲ့အချိန်နည်းပါတယ်နောက်ဆုံးဘဝအထိအနောက်ချက်တွေပေးတယ်အဲ့လိုအနောက်ချက်မျိုးရှိတယ်အဲ့လိုရှိတဲ့နေရာမှာကိုယ့်ရဲ့ emotion management ကပို့ပြီးမြင်ရတာပေါ့မြတ်စွာဘုရားဆိုတော့အမြင့်ဆုံးဖြစ်သွားတာဒေဝဒတ်ကိုလူမိုက်အနေနဲ့မြင်မြတ်စွာဘုရားကရန်သူအနေနဲ့မြတ်စွာဘုရားကမမြင်ဘူးမကြောက်ဘူးကြောက်စိတ်မရှိဘူးအနောက်ပိုင်းအနောက်လုံးဝမလုပ်တော့မြတ်ဒီဒေဝဒတ်ကိုမြင်တဲ့အခါမှာဒေဝဒတ်ကကြောက်တုံးကြီးလိန်ချတာတော့မှလေးသမားတွေလွတ်ပြီးတော့အတပ်ပြခိုင်းတာတော့မှစင်ကြီးလွတ်လက်တာတော့မှမြတ်စွာဘုရားကြောက်စိတ်မဖြစ်ဘူးမြတ်စွာဘုရားမှမဟုတ်ဘူးဒီလိုအများအတွက်တွေးတဲ့လူတွေအများအတွက်အများရဲ့အကျိုးအတွက်အများတန်းတွေးတဲ့လူအများရဲ့ဒုက္ခတွေးပြီးတော့ဖြည့်ရှင်းပေးခြင်းတဲ့လူအများရဲ့ကောင်းကျိုးတွေးပြီးတော့ပီတိဖြစ်နေတဲ့လူအဲ့လူတွေကကြောက်စိတ်မရှိဘူးဒေါနိုင်ကိုမရှိဘူးဟိုဓမ္မပဒပါဠိတော်ထဲမှာမာဂဆိုတဲ့ပုံပြင်လေးရှိတယ်ဒါတော့တရားမင်း33ဦးဖြစ်သွားပုဂ္ဂိုလ်တွေမာဂဆိုတဲ့လူငယ်ကအများအတွက်တွေးတယ်ရွာတကြီးကခေါ်ပြီးဆိုရင်သူကတက်ကြောသွားလုပ်တယ်အများအတွက်ပဲရွာထဲမှာငပေးငတေတွေလည်းရှိသူတို့အတွက်ပဲကြည့်တယ်ရွာတကြီးလည်းခေါ်ပြန်ကိုအလုပ်ကမှလုပ်ဖို့အချိန်မရှိဘူးဆိုပြီးသူတို့တွေပဲသူတို့အများကြီးကြည့်နေတယ်အများကျိုးတွေဘာမှစိတ်ဝင်စားသူတို့လည်းဒီလိုယောဤနဲ့ပါလာတယ်ယောနဲ့ပါလာတဲ့ခါကျတော့မာဂကလုတ်ပြီးတဲ့အလုပ်တွေကိုမာဂကိုတရောင်တွက်ပြီးတော့ဒါငါလုတ်တာဆိုပြီးတော့အဲ့နေရာကိုဝင်ယူလိုက်တယ် credit ပြန်ယူနာမည်ဝင်ယူလိုက်တယ်မာဂကကြောက်စိတ်မရှိဘူးမင်းဒါငါလုတ်ထားတာမင်းလိုချင်နေဆိုရင်လည်းရတယ်င
ngā ka amyaaအတွက်ဆိုတော့ငါဆက်လုပ်မယ်ဆိုတော့နောက်တစ်နေ့ထပ်လုပ်နောက်တစ်ယောက်ကအဲ့လိုလာလုပ်အစမ်းတက်ခံတယ်ဒေါသမဖြစ်ဘူးအများအတွက်သူရည်ရွယ်တဲ့ဟာအများအတွက်သူ့ရဲ့စိတ်ထားသူ့ရဲ့ mindset ကပျောက်ကွယ်မသွားဘူးအားနေမသွားဘူး give up မလုပ်ဘူး let me show လည်းမကောက်ဘူးရွာသူကြီးကမခိုင်းတဲ့ဟာလေသူကလမ်းနေပါပြီးပြင်တာတော့အများအတွက်လှုပ်တာတော့အဲ့ဒါမျိုးတွေလှုပ်တာအဲ့ဒါမျိုးလှုပ်တဲ့ခါကျတော့ရွာသူကြီးကကြောက်စိတ်ဝင်ပြီးတော့အိတ်တန်ဖြစ်တာပေါ့ကြောက်စိတ်ဝင်ပြီးတော့ဘယင်ကိုသွားတိုင်ဘယင်ကိုပါသွားတိုင်တော့ဆိုတော့ဒီကောင်ဓမြတိုက်တယ်ဆိုတော့အဲ့ခေတ္တကဘယင်ကဟုတ်အုတ်ချိုရည်မှုလည်းဟုတ်တယ်ဗလိတ်လည်းဟုတ်တယ်ဗလိတ်ဒီရဲပုတ်ချုပ်လည်းဟုတ်တယ်တရားသူကြီးချုပ်လည်းဟုတ်တယ်ရှေ့နေချုပ်လည်းဟုတ်တယ်တယောက်ထက်အကုန်လုံးလုပ်တယ်ဆိုတဲ့ဥစ္စာမှဆိုတော့ဖမ်းစီတတ်စီဆင်းနဲ့တတ်စီဆိုတော့ဖမ်းတယ်မာခနဲ့သူ့ရဲ့တငယ်ချင်း32ယောက်ဘာမှမသိဘူးဒီလိုပဲဖမ်းပါတယ်32ယောက်ဆိုတော့သူ့ကိုအားချပြီးတော့အများအတွက်တွေးတယ်လူဆင်းကလာနေမယ်ဆိုတဲ့အခါဆင်းကတတ်တော်ဆိုတော့ तू ကမတွေးတတ်ဘူးမတွေးတော့ instinct နဲ့လုပ်တာ instinct ဆိုတာကအန်ဒရေကိုအန်ဒရေလို့မြင်တယ်အန်ဒရေမဟုတ်အန်ဒရေလို့မမြင်ဘူးသူ့ကိုသွားပြီးတော့ဟိုလှဲ့လို့မရဘူးအဲ့ဒါနဲ့ဆင်ကသူတို့နားရောက်လာတယ်ဆိုဆင်ကသူတို့ကိုဘလို့မှအန်ဒရေလို့မမြင်နိုင်ဘူးမနှင်းဘူးနေမတတ်ဘူးနှစ်ခါသုံးခါလောက်ခိုင်းတယ်မနှင်းဘူးဒါဓမ္မပဒထက္ကနာထဲမှာပါတယ်ဒါမြေကျော်ခွေလေးတွေသင်ရတဲ့စာအဲ့ဒါနဲ့ဘယင်ကစိတ်ထဲမှာထူးဆန်းနေထင်ပြီးတော့သူခေါ်မိတာဆင်ရနင်းတို့မနှင်းဘူးဒါပေမဲ့နင်းတို့အပြစ်ရှိတယ်ငါဒီတိုင်းပြူအုပ်ချုပ်တာဘာများလို့နင်းတို့ကငါစကားကိုလွန်ဆန်ပြီးတော့မကောင်းတာလုပ်တာတော့ဘင်းမင်းမြန်ကျွန်တော်တို့ဘာမှမလုပ်ရပါဘူးမလိန်နဲ့မင်းတို့ဓမြတိုက်တယ်မလားမတိုက်ပါဘူးအဲ့ဒါအကြောင်းဆုံးပြန်ပြောပြခါဆိုဘင်းကပြန်စစ်စီတော့အဲ့ဒါသူတို့ဟုတ်တာတွေ့ရတယ်မှန်တာတွေ့ရတယ်အဲ့ဒါကြောင့် justice ရဖို့အမှန်တရားရဖို့အတွက်ဆိုတာလေအဲ့နေရာမှာဆင်းနှင်းတတ်တာလဲမခံရအောင်အဲ့ဒီရွာသူကြီးကမဟုတ်မတရားလုပ်တာလဲမခံရအောင်ဆိုသူတို့မှလိုအပ်တဲ့အရေးတွေတခုရှိတယ်အဲ့ဒါတော့သူတို့ရဲ့ emotion ကို manage လုပ်နိုင်တာခိုင်တွယ်နေအဲ့ဒီဟာမရဘူးဆိုရင် justice ဆိုတဲ့တရားမျှတမှုသူတို့ရှုံးချင်ရှုံးနိုင်တယ်အနည်းဆုံးတစ်ဘဝရှုံးနိုင်တယ်ဆင်းလည်းပဲနင်းသားနိုင်တယ်မာကသူ့ရဲ့တကယ်ချင်းတွေပါပြောဆိုတော့ငါတို့စိတ်ကိုငြိမ်ထားဘယင်ကိုရောဒီဆင်းကိုရောတခြားလူတွေကိုရောစိတ်ကောင်းပဲထားဒီနေ့ပြောမယ်ဆိုမေတ္တာထားပေါ့အဲ့လိုထားတာဒီနေ့ပြောမယ်ဆိုသူ့ကိုမကောင်းကြံသူ့ကိုအထင်လွဲတယ်သူ့ကိုအထင်လွဲတဲ့ဘယင်ကိုသူကသူရှုထောင့်နေခြင်း relation ကကောင်းနေတော့ရှိသေးတယ်သူ့ကိုမကောင်းကြံတဲ့ရွာသူကြီးကိုလည်းပဲသူကမကောင်းပြန်ပြီးတော့မကြံဘူးမလုပ်သူအကြောင်းစိတ်မှမရှိတာသူ့ကိုတော့သူကာကွယ်ရဲတယ်ပြောမဲ့နေရာမှာကြကြနနာရဲရင်ပြောတယ်ပဲပေါ့အဲ့ဒါကြောင့် social relationship good social relationship ဆိုတာအဲ့နေရာမှာကြည့်မယ်ဆိုရင်သူကတချို့ဟာတွေအာနာမဲ့တဲ့ကြောင့်မလို့မရနိုင်ဘူးဆိုရင်ဒီကိုကအားသာတဲ့ဘက်ကိုမရောက်ဘူးဆိုရင်တန်းတူညီအခွင့်အရေးမရဘူးဆိုရင်ကိုကဘာနဲ့တခါတချို့နေရာမှာဘာနဲ့ကိုဟာကိုသူများနဲ့အားချင်းတန်းတူအောင်လုပ်ရမှာတော့ဆိုတာ resilient emotional resilience ဆိုတာ
ကိုယ့်ရဲ့စိတ်ခံစားမှု emotion ကိုအလွယ်တကူကြောက်စိတ်မဝင်အောင်အလွယ်တကူနောက်မဆုပ်အောင်အလွယ်တကူစိတ်မညစ်အောင်အလွယ်တကူချိန်ချောက်လို့မရအောင်အဲ့ဒီလိုဖြစ်အောင်ပြမစုတရားနဲ့လှုပ်ထားတယ်ဆိုတာပဲကဲမိကိုနေရှင်းဖြေပေးမယ်ပြန်စရာရှိတဲ့ညီမလေးလာပြီး request လုပ်ထားတယ်အဝေးကိုပြန်မှာမလို့ပထမဆုံးမေးပြရစီလို့ request လုပ်ထားပါတယ်ခင်ဗျာမိုက်ကလေးကိုပါစက်နဲ့ထိပြီးတော့ပြောပြရဟုတ်မိတော်ရဲ့နာမည်ကတော့မခန့်ဝေးဆိုဖြစ်ပါတယ်တပြည့်တော့ဒီနေ့မေးချင်တာကတော့ jealousy နဲ့ပတ်သက်ပြီးတော့မေးချင်တာဗျဘာဖြစ်လဲဆိုတော့တပြည့်တော့ဒီနေ့နေထိုင်တဲ့လူသားဝိုင်းကဒီ jealousy driven society ဖြစ်နေတာကိုပြီးတော့တွေ့ရပါတယ်အဲ့ခါမှာဒီလူများစုကဒီညီမအတိုင်းဝိုင်းရဆိုလို့ရှိရင်ကိုယ့်ထက်တုံရင်မနာလို့ဖြစ်တယ်ဆွဲချတယ်တိုက်ကြတယ်ဒါတွေကအဖွဲ့အစည်းတော်များမှာတွေ့ရပါတယ်အဲ့ဒီခါမှာတပြည့်တော့ကတိုက်တဲ့သူမဟုတ်ဘဲနဲ့တိုက်ခံရတဲ့သူဆိုလို့ရှိရင်အဲ့ဒီနေရာမှာဘလို့အကောင်းဆုံးနှလုံးသွင်းပြီးတော့တုံ့ပြန်နိုင်တယ်ဗျအဲ့ဒါလေးသိချင်ပါတယ်နံပါတ်1ကတော့ခုဘုံဘုံနောက်ဆုံးမှရှင်းပြသွားတဲ့အတိုင်းကိုယ်မှာကြောက်စိတ်မဖြစ်အောင်လုပ်ရပါမယ်ကြောက်စိတ်မဖြစ်အောင်ဆိုရင်ဒါဘုံဘုံထင်တယ်ကြောက်စိတ်နည်းအောင်လုပ်ပဲဆိုပါကြောက်စိတ်နည်းအောင်လုပ်ကြောက်စိတ်လုံးဝမဖြစ်တာတော့အနာဂတ်ယန္တာမထေမြတ်ဒီမှာဖြစ်တဲ့အကြီးအသေးပါဘုဒ္ဓဆင်တဲ့တင်နေဆိုရင်တော့တတိပဋ္ဌာန်နဲ့ကရုဏာမုဒိတာဒီသုံးခုအားကိုရင်ကြောက်စိတ်နည်းတယ်လို့ဘုံဘုံယုံကြည်တယ်သူများ6လို့ကိုယ်ကကြောက်ရင်ကိုယ်ရုပ်သေးဖြစ်သွားတာပဲသူတို့ကရုပ်သေးဆရာဖြစ်သွားအဲ့ဒါကြောင့်ပထမဆုံးကိုယ့်ကို emotion နဲ့ပတ်သက်ပြီးတော့ရုပ်သေးမဖြစ်အောင်လုပ်ရဒီတခုအဲ့ဒီအနဲ့ပတ်သက်ပြီးတော့ကိုကreactionary ဆိုတာမကျေနပ်တဲ့စိတ်ဖြစ်ပြီးတော့သူတို့ကိုကြောက်တဲ့စိတ်နဲ့ပြန်ပြီးတော့တုံ့ပြန်ရင်သူတို့ပျက်စီးရပျက်စီးကြောင်းလုပ်ရင်နှစ်ဖက်စလုံးကရန်တွေပုံများဖို့ရှိတယ်ဆိုလိုတာကကိုကပြဿနာရဲ့အစိတ်ပိုင်းထဲပါဝင်သွားတယ်ပြဿနာရဲ့အစိတ်ပိုင်းထဲမပါဘဲနဲ့ပါဝင်မသွားဘဲနဲ့ဆွဲထဲတာအဲ့ထဲပါမသွားဘဲနဲ့အဖြေရဲ့အစိတ်ပိုင်းဖြစ်အောင်ဆိုရင်တော့ခုပြောတဲ့နံပါတ်1ကိုယ့်ဟာကိုယ်မကြောက်အောင်ကိုယ့် emotional stability စိတ်ခံစားမှုတည်ငြိမ်အောင်နဲ့အလုပ်အောင်နောက်ဒုတိယတစ်ခုကတော့အဲ့ဒီကနေပြီးတော့အဖြေရှာတဲ့အခါမှာသူတို့တွေ့ရောကိုယ့်တွေ့ရောနှစ်ခုစလုံးကောင်းတဲ့ရှာတဲ့တယ်သူတို့တွေ့လို့ပြောတာကသူတို့ကဒုက္ခရောက်နေတယ်လေသူတို့ကကြောက်စိတ်နဲ့ဒုက္ခရောက်နေတာကိုတက်သွားမှာကိုသူတို့ထက်တာသွားမှာသူတို့နဲ့တန်းတူဖြစ်မှာအဲ့ဒါကိုကြောက်တာဘာဖြစ်လို့ကြောက်စိတ်အလွယ်တကူဖြစ်တုံဆိုစိတ်ဖြစ်စီမှုများလို့စိတ်ဖြစ်စီမှုများအောင်လည်းပဲကိုကစိတ်မထားတိုင်စိတ်ဖြစ်စီမှုအလိုလိုတက်တာပဲဒီကနေပြီးတော့အိမ်ပြန်သွားတဲ့အခါမှာတွေ့တဲ့လမ်းမှာတွေ့တဲ့အိမ်တွေကားတွေကိုမကြည့်တိုင်ရင်jealousy ဝင်တတ်တယ်ကြည့်တိုင်တော့မုဒိတာဖြစ်တယ်ဟုတ် jealousy ဝင်ရင်အဲ့ဒီလူအများကရှိနေတဲ့ပြဿနာတွေ့နေတဲ့ပြဿနာတိုင်းမှာကိုပါသွားရောနှစ်ဖက်စလုံးရဲ့ပြဿနာကိုနှစ်ဖက်စလုံးအတွက်ကြည့်ပြီးတော့ပြဿနာဖြေရှင်းပါဆိုတဲ့နေရာမှာသူတို့ရဲ့ကြောက်စိတ်ကိုနည်းသွားအောင်ဘယ်လိုလုပ်ပေးရမှာတော့ဒါလေးတစ်ခုသမီးမေးတဲ့မေးခွန်းနဲ့တော့တိုက်ရိုက်မဆက်ဆက်ပါဘူးဒါပေမဲ့သူ့ဘက်ကိုပဲကြည့်ရတဲ့အားလေးပြောပြတာပါဒါကတော့ဖန်ကောက်မှာကုမ္ပဏီပိုင်ရှင်ဒီကမိုင်းတရားသူက MD ကုမ္ပဏီရဲ့ MD လုပ်ပါတယ်
သူ့ရဲ့ဌာနသူ့ကုမ္ပဏီဌာနတစ်ခုကအရှုံးပေါ်တယ်ရှုံးပေါ်ကြမန်နေဂျာကိုခေါ်ပြီးတော့ပြောတာမန်နေဂျာလုံးဝလက်မခံဒီမန်နေဂျာလည်းအကြာကြီးနေဒီကုမ္ပဏီမှာအကြာကြီးနေခဲ့တယ်အရင်တော့အမြဲတမ်းပဲအမျက်တွေထုတ်တယ်အထွက်တယ်သူဌာနအလုပ်တွေကောင်းတယ်ဒီပြီးခဲ့တဲ့2နှစ်တခြား department က head of department ကအသစ်ဝင်လာတဲ့ခါမှာအဲ့လိုဘသူလည်းပဲအသစ်ဝင်လာတဲ့လူပို့ပြီးတော့များ attention ရသွားမလားငါတဲ့ပို့ပြီးတော့များသားသွားမလားအဲ့ဒီကြောက်စိတ်တွေနဲ့လည်းပါမယ်ထင်တယ်အကြောင်းမျိုးကြောင့်သူကနှစ်ဆက်တိုင်အရှုံးပေါ်တယ်အဲ့ဒါကို MD ကခေါ်ပြီးတော့ပြောတဲ့ခါမှာသူကလုံးဝလက်မခံဘူးဒီလို figure ထွက်တာဒီလို results ထွက်တာဒီကြောင့်ဒါကြောင့်သူဖြစ်မဟုတ်ပါဘူးဆိုတော့အများအားဖြင့်ညင်းတယ်သူညင်းတာသူကလည်းအတွေ့အကြုံရှိလို့ဆိုတော့သူ့အနေနဲ့သူအကြောင်းအကျိုးရှိတယ်ပေါ့ဒါပေမဲ့သူပြန်မဲ့ဟာပဲသူကဒီ adapt လုပ်အောင်ပြင်ဟိုတန်းပြောင်းလဲသွားတယ်အခြေအနေပုံမူတည်ပြီးတော့သူ adapt လုပ်မှသူကမလုပ်နိုင်အဲ့ဒါနဲ့ဒီ MD တက္ကမရဲ့ဘုံစီတရားလာထိုင်တဲ့ခါကျတော့ဒီနေ့တခါဒီဒီဇင်ဘာအတွင်းမှာဟုတ်မှာတရားစခန်းတော်လို့ကတရားလာထိုင်ခါဆိုသူကဒါမေးတယ်ဘုံတော့အပြေးမှန်တော့မရှိဘူးဒါမဲ့ဒါလေးစမ်းကြည့်ပါသူ့ကိုအကောင်းဘက်ကနေစပြောပါအစည်းအဝေးနှစ်ခုအစည်းအဝေးနှစ်ကြိမ်ဟိုနဲ့ plan လုပ်ပါပထမတစ်ကြိမ်မှာပြဿနာကြောင့်ဘာမှမပြောနဲ့ဒီကုမ္ပဏီမှာ तू နေခဲ့တဲ့ဟာတွေ तू ဘာတွေလုပ်ခဲ့တယ်ဘာတွေကောင်းခဲ့ဘာအောင်မြင်ခဲ့တယ် तू ဆောင်ရင်ချက်အဲ့ဒါကိုပဲပြောပါ तू စိတ်ကအေးသွားတဲ့ခါငြိမ်သွားတဲ့ခါကျမှ तू က receptive ဖြစ်တယ်ရှေ့ကအုံနောက်က receptive ဖြစ်တယ်နောက်ကကအမြဲတမ်း reject လုပ်တယ်ဒါကြောင့် तू အဲ့လိုပြောပါဆိုတာ तू ကစမ်းကြည့်မယ်နဲ့သွားစမ်းကြည့်ခါဆိုတော့ပထမအချိန်ပဲပြောရသေးတယ်ခင်ဗျားကဘယ်လိုဒီကုမ္ပဏီမှာဘာတွေကောင်းတာလုပ်ခဲ့တယ်တခါပြောတာလေ तू ကသိမယုံဘူး MD ကငါဘာပြောချင်လဲမသိဘူးဒုတိယတစ်ခါပြောတတိယတစ်ခါပြောအဲ့လိုပြောမှများတဲ့ခါကျတော့ရှေ့ကအုံနောက်က active ဖြစ်သွားတယ်တနားမပြည့်ခင်လေးမှာ तू ကဘာပြောဆိုတော့ဟုတ်ပါတယ်တဲ့ဒါတွေစူးစမ်းပြီးတော့လုပ်ခဲ့ဒီပြီးခဲ့တဲ့နှစ်ကတော့ဒီလိုအရှုံးပေါ်သွားတော့ဒါကြောင့်ဖြစ်ဆိုတော့သူ့ပြောလာသူ့ပြင်းသွားတာပေါ့ဒါကြောင့်သမီးကအဲ့ဒီ jealous ဖြစ်တဲ့လူတွေရဲ့ဒုက္ခကိုဝိုင်းပြီးတော့ခံစားပေးပါသူတို့မှာအနောက်ပိုင်းအုံနောက်အရန်ကို active ဖြစ်နေတယ်ရှေ့ပိုင်းအုံနောက် active ဖြစ်အောင်ဘယ်လိုလုပ်ရရင်ကောင်းမှာတော့ဆိုအဲ့လိုတွေးရင်သမီးသူတို့ကိုမကြောက်နေမကောက်သူတို့ကိုကူညီတဲ့ပုဂ္ဂိုလ်ဖြစ်သွားပါလိမ့်မယ်နောက်ပိုင်းသမီးကိုသမရတင်ကောင်းပြီမင်္ဂလာပါဘုန်းကြီးတပည့်တော်စမင်းထပ်ဖြစ်ပါတယ်တပည့်တော်တတိယနှစ် philosophy ဖြေထားတဲ့ကျောင်းသားတစ်ယောက်ဖြစ်ပါတယ်ဗျာတပည့်တော်ဦးစင်းကိုတပည့်တော်မေးချင်တာမိကုန်းတစ်ခုရှိပါတယ်ဗျာတပည့်တော်မိကုန်းမေးမယ့်အချိန်မှာပထမဆုံးတပည့်တော်အတွက်အခက်အခဲကတော့လူရှိမှထွက်ပြီးတော့စကားပြောရမှာပါပဲဗျာအဲ့ဒါတပည့်တော်ရဲ့ပထမဆုံးစိတ်ကိုအခုပြောအရန်ကောင်းနေပြီလူတွေအရန်သဘောကျနေပြီဆက်ပြောနောက်တစ်ခုကကျတော့အရှင်ဘုရားကိုမိကုန်းမေးမယ်လို့ပြောတဲ့အခါမှာတပည့်တော်မေးချင်တဲ့အရန်များနေခဲ့ပါဗျာ။ဘာမေးရမှန်းမသိဖြစ်ပါတယ်။သို့ပေမဲ့တပည့်တော်ဖတ်မှုတဲ့စာအုပ်လေးတွေကလူတယောက်ဟာကျောင်းသားတယောက်ဟာတကယ်တော့ဆရာတယောက်နဲ့တွေ့တဲ့အခါကိုသိချင်တဲ့မိကုန်းကိုမမေးလိုက်ရတဲ့အဲ့ဒီဆရာကိုမမေးလိုက်ရနေခြင်းဆိုပြီးတော့နောင်တရရနိုင်ပါပါ။နောင်တနဲ့ဆက်ပြီးတော့သွားပါလိမ့်မယ်။အဲ့ဒီအတွက်ကိုပညာရှိရင်လည်းတွေ့တဲ့အခါကိုသိချင်တဲ့ဟာတက်ချင်တဲ့ဟာကိုတင်မှာမေးပါဆိုစာအုပ်ထဲမှာဖတ်ဖို့ပါဗျာ။အခုတကယ်လို့ဒါတပည့်တော်ဦးစင်းကိုမိကုန်းမမေးပြခဲ့ဘူးဆိုရင်တပည့်တော်အတွက်အကောင်းဆုံးမိကုန်းကပါလေဒီမှာတပည့်တော်မေးချင်တာအကောင်းဆုံးအခွင့်အရေးတွေဆုံးရှုံးသွားမယ်ဆိုရင်တပည့်တော်ရဲ့စိတ်ကဘယ်လိုတပည့်တော်ရဲ့စိတ်ကိုစိတ်သက်ကြမတော့ happy emotion ပြောင်းတပည့်တော်တို့ဘယ်လိုမျိုးပြင်ဆင်ထားအောင်လဲဆိုတော့အရှင်ဘုရားကိုမေးချင်ပါတယ်ခင်ဗျအခွင့်အရေးကသူကဘယ်သူမှအပြည့်ဝရတယ်လူခွင့်ရေးကိုအပြည့်ဝရတယ်လို့ရှိတယ်လို့ဘုံဘမထင်ဘူးသူဟာဒုက္ခနဲအောင်ဒုက္ခနဲတာနဲဒုက္ခကို
ဒုက္ခကိုဖြေရှင်းတဲ့နေရာမှာဖြေရှင်းလို့ရအောင်လိုအပ်တဲ့ခွင့်ရည်တွေပေါ့နော်အခြေခံခွင့်ရည်ခေါ်တာပေါ့အခြေခံခွင့်ရည်တွေရရင်ပဲလူဘဝကအရန်ကိုဆင်ပြေနေပါအဲ့တော့ရတဲ့ခွင့်ရည်ဆိုတော့တစ်ခါကျတော့ကိုယ့်ရဲ့စိတ်ထဲမှာကိုယ့်အကိုဖန်တီးတာလည်းဖြစ်နေတယ်စိတ်ကူးရင်းတာလည်းဖြစ်နေတယ်အဲ့တော့ဒီကိုရတဲ့ဆိုတဲ့အခွင့်ရည်ကဒါမရှိမဖြစ်အခြေခံခွင့်ရည်လားဒါမှမဟုတ်မရှိနေဖြစ်တဲ့အခွင့်ရည်လားဆိုဒါမျိုးပေါ့မရှိလည်းပဲဖြစ်တဲ့ခွင့်ရည်မျိုးကတော့ကို let go လုပ်အောင်ပေါ့ let go လုပ်နိုင်ရမှာပေါ့ရှိမှဖြစ်တဲ့ခွင့်ရည်မျိုးအဲ့ဒါမျိုးကြတော့ဒါအဋ္ဌာန်နဲ့ဒါအဋ္ဌာန်ရှိနေတစ်ချိန်မဟုတ်ရင်တစ်ချိန်အဲ့ဒါလေးရအောင်ကိုရှာအောင်အဲ့ဒါလေးပဲပြောချင်ပါဟုတ်ဗျာနောက်ထပ်မေးခွန်းတစ်ခုပြောတခြားလူတွေမေးခွန်းပေးပါမိုက်ကိုဒီဘက်အိုးပေးပါဆရာတော်ဘုရားတပည့်တော်မှာဒေါ်နေနီအောင်မှာကျွဲဆက်ကမန္တလေးမှာနေပါတယ်တပည့်တော်မှာဖြစ်ပေါ်နေတဲ့စိတ်ထဲမှာတပည့်တော်မှာမိသားစုမောင်နှမပြီးရကြတော့အခုတာသမီမင်းကြီးဒီပေါ့အားမလို့အားမရဖြစ်အဲ့ဒီစိတ်ကတပည့်တော်ချက်ချင်းတော့ဖြေပါတယ်သူထိုင်နေပြီကမှာလို့တော့ဖြေဒါပေမဲ့ဒီအားမလို့အားမရဖြစ်နေတဲ့စိတ်ကြီးလို့ဆရာတော်ပြောတဲ့အိစာမင်းကြီးရဲ့စိတ်ဂယုဏအဲ့ဒီစိတ်ထဲမှာစိတ်ဘယ်မျိုးစားထဲမှာတက်ရောက်နေပါလို့သိချင်ပါတယ်ဗျအားမလို့အားမရစိတ်ထဲမှာပါတယ်အားမလို့အားမရဖြစ်တဲ့ frustration ဖြစ်တဲ့ခေါ်တာပေါ့နော်အင်္ဂလိပ်အဲ့ဒါတော့သူတို့ဘက်ကလူတာလည်းဖြစ်နိုင်တယ်ကိုယ့်ဘက်ကအရန်ကိုမျောလင့်ချက်တွေများပြီးတော့သူတို့အောင်မြင်တဲ့ဟာသူတို့ကြိုးစားတာကိုမကြည့်မိပဲနဲ့ဖြစ်တဲ့ဟာကိုပဲကြည့်ဖြစ်တဲ့ဟာဖြစ်သွားပြီဆိုရင်အဲ့ဒီဟာကိုမုဒိတာခေါင်းစဉ်တက်ပြီးတော့ချင်းရက်နဲ့ကြည့်ပြီးတော့လာနဲ့ကြည့်ပြီးတော့ဆွေးနွေးမဲ့စာကိုကချက်ချင်းမျောလင့်ချက်အစ်စ်နဲ့အစားထိုးအဲကြောင့်မိသားစုတွေရဲ့ဂျားထဲမှာအများစုကတော့သူတို့ကမျောလင့်ချက်တွေနဲ့ဆက်ဆံကြတယ်သားသမီးကလည်းမိဘကိုမျောလင့်တယ်မိဘလည်းသားသမီးကိုမျောလင့်တယ်အဲ့ဒီမျောလင့်ချက်တွေမပြည့်စုံဘူးသူတို့စိတ်ထဲမှာပြက်ကွက်တယ်လို့ထင်ရင်သူတို့ကချက်ချင်းစိတ်ပြတ်တာပဲစိတ်ပြတ်တဲ့အနေစားတာစိတ်ပြတ်တာလည်းပဲဒေါသပဲမျောလင့်ချက်ကလူဘဝမှာမရှိလို့မှမရတာလေမျောလင့်ချက်ရှိတာသူကမမှားဘူးဒါပေမဲ့မျောလင့်ချက်ရှိတာကိုမသိတာအဲ့ဒါအန္တရာယ်ရှိတယ်နောက်ပြီးတော့တစ်ခုကမျောလင့်ချက်ထားပြီးဆိုရင်နောက်တစ်ခုသိရမှာကလူတွေရဲ့ limitation လူတွေရဲ့အတိုင်းတာမြတ်စွာဘုရားကဘုရားအလောင်းဖြစ်တဲ့ချိန်တုန်းကဆိုရင်တလောကလုံးကိုကုညီမယ်အဲ့လိုစိတ်ထဲမှာမျောလင့်ထားတာသူ့ကိုယ်သူလည်းမျောလင့်တယ်တခြားလူတွေကိုလည်းပဲသူကုညီတယ်လို့အကုန်လုံးလက်ခံမယ်အကုန်လုံးဖြစ်ထွန်းမယ်အဲ့လိုမျောလင့်ခဲ့တာအဲ့ဒီအယူဆမဟာနာထဲမှာကျန်သေးတယ်မဟာနာဗုဒ္ဓဘာသာထဲမှာအကောင်းနေတော့ရှိသေးတယ်ဒါပေမဲ့မြတ်စွာဘုရားကဘုရားလောင်းဘဝနေကြော်လွန်ပြီးတော့တကယ်တပ်ပြင်းရညာရတဲ့ခါကျတော့ပေါ်ပြန်အောက်မှာဘာတွေဆန်းစစ်နေတော့လူအ ਨੇ စုပဲနားလည်မယ်လူအ ਨੇ စုပဲအမှန်တရားကိုလက်ခံကြာပန်း၄ပွင့်ဥပမာရှိတယ်လေတချို့ကရှင်အောက်မှာပဲရှိသေးတယ်တချို့ကရှင်အထက်ကိုရောက်ပြီးမြေတော်ဒီရေတော်နဲ့တဲ့နေရာမှာပဲရှိတယ်တချို့ကတော့ရေရဲ့ဒီရေပြင်နားကိုရောက်နေအပေါ်တော့မရောက်သေးဘူးနောက်ဆုံးတစ်ခုကတော့တပွင့်ကတော့ရေပြင်ဘက်ကိုအပေါ်ဘက်ကိုရောက်နေပြီပွင့်တာတော့မပွင့်သေးဘူးသူတို့၄ပွင့်ကလူတူနဲ့တူ capacity
မတူတာကိုပြောတာဒါခေတ်ကားနဲ့ပြောရင်တော့ market analysis လုပ်တဲ့ခေါ်တာဟုတ်တယ်ဟိုဘာတော့ toast လားဟိုနဲ့ဟိုတဲ့ MBA တမားတွေအားနဲ့ချက်နဲ့အားသာချက်ကိုလေ့လာတဲ့ဟာလေ opportunity နဲ့ဒီ risk အဲ့ဒါကိုလေ့လာတယ်မြတ်စွာဘုရားကတရားစာမဟောခဲ့တဲ့အဲ့ဒီဟာလုပ်တာလောက်တဲ့ခါကျတော့မြတ်စွာဘုရားကသူ့ကိုယ်သူအဲ့ဒါကိုလက်ခံထားလိုက်တယ်တချို့လူတွေ limit ရှိတယ်ဘာမှနားလဲမှာမဟုတ်ဒါပေမဲ့အဲ့ဒီလူတွေအားလုံးပေါ်မြတ်စွာဘုရားကရုဏာထားတယ်ဆိုလိုတာကသူတို့ပေါ်မှာမျောလင့်ချက်ကရှိနေတော့မယ်အဲ့တော့တချို့မျောလင့်ချက်ကဒီနေ့ဖြစ်ရမယ်တချို့မျောလင့်ချက်ကနောက်လာကြမှာတချို့မျောလင့်ချက်ကြတော့နောက်ဘဝကြမှာကဲနောက်မေကန်တခုမင်္ဂလာပါဘုန်းကြီး။တပည့်တော်ကမော်ဝါစီဝိုင်းတက္ကသိုလ်ကအမေအကြောင်းတော့ပါဗျာ။ပြီးတော့ဟိုဟာချောင်းပြုတ်နေစုလေးကုန်းကြီးမှာလာတာပါဗျာ။ပြီးတော့အမေ2နှစ်လောက်သင်ရတဲ့အချိန်မှာစီဝိုင်းနဲ့ပတ်သက်တဲ့ theory တွေအများကြီးသင်ရတယ်။ဒါပေမဲ့အကုန်လုံးပြီးတော့18ပါးလောက်သင်ပြီးနှစ်ချုပ်မှာဒီဖျားဟောတွေလည်းဘယ်မှပြည့်မလို့ဟိုပဲတဲ့ပေါ့နော်။အခုမှမန်နေဂျာတယောက်ကပြဿနာတစ်ခုဖြေရှင်းမယ်ဆိုရင်လည်းအရှင်ဖျားရဲ့ဒီသစ္စာလေးပါ theory ပေါ့နော်။အဲ့အရာကိုပြီးတော့နောက်ပြီးတော့ YouTube မှာ common theory မဟုတ်ဗုဒ္ဓ theory အဲ့ theory ကကောင်းတာတွေ့ကြရပါဗျာအဲ့နဲ့ပြီးတော့အဲ့အောင်လည်းစိတ်ဝင်စားတယ်သင်ပြရဲ့ Facebook page မှာလည်းပြီးတော့ top ဖန်ပါဗျာအဲ့ဒီတော့ thank you ပါ thank you အဲ့ဒီတော့မေးနေတာကဘာပေါ့ပြီးတော့လူငယ်တွေကဟိုတရားနဲ့တွေ့ပြီဆိုရင်အဲ့ owner တွေချင်းတွေပါညာပြောတဲ့ခါမှာတရားပွဲတွေအဝေးကိုရောက်တော့ဗျာတရားပွဲကိုစီစဉ်ပြီးလုပ်ပြီဆိုရင်အကုန်လုံးလုပ်ပြီဒါပေမဲ့နာပါညာဆိုရင်တော့ owner တွေချင်းနဲ့ပြောတယ်ဗျာအဲ့လိုမနာတော့ဘူးဗျာအဲ့လိုမျိုးနောက်ပိုင်းမှာပြီးတော့ရွေးချက်ကတော့ဒီစီးပွားရေးဘက်ဟိုလေအောင်မြောင်လို့ရှိနေဒီဘက်မှာလည်းဒီတရားနဲ့ပတ်သက်တဲ့ theory နဲ့ဒီ business theory နဲ့အဲ့လိုချိတ်ပြီးတော့ speaker တယောက်ဖြစ်ချင်ပါတယ်ဗျာအဲ့ကြောင့်မို့ဒီဟိုဆရာတို့ဘက်ကပေးတဲ့ဘွဲတစ်ခုလည်းပြီးတော့လိုချင်ပါတယ်ဘာဘွဲရှိလဲသိချင်ပါတယ်နောက်တစ်ခုကတော့ပြီးတော့လူငယ်တွေကြားမှာဖြစ်ပြနေတော့ဥမာဒီလိုဒီမှာအရင်ကျတော့ဟိုမိဘတွေအများလွှမ်းမှုတယ်ဗျာမိဘတကားကိုနားထောင်ပြီးတော့ဥမာဝန်ထမ်းလောအဲ့လိုမျိုးဖြစ်တယ်ဝန်ထမ်းလောမယ်ဒါမှမဟုတ်တစ်ခုလောမယ်ဖြစ်တယ်ဒါပေမဲ့နိုင်ငံပညာရှင်တွေကတော့ကိုယုံကြည်ကိုလုံးပါဓမ္မတို့လည်းကုန်ပြောတယ်ဒါပေမဲ့သေစာမင်းသားကအဲ့အောင်ပြီးတော့ပြောနေတာသေစာမင်းသားဒီမိဘတကားကိုနားမထောင်ဘူးဗျာအဲ့ဒါလည်းပတ်သက်တော့ဘယ်လိုစိတ်သားမျိုးတွေနဲ့ဟိုမိဘတကားကိုနားမထောင်ဘူးသူကဘယင်းမလုပ်ခင်းနဲ့ပေါ့တကယ်ဟိုဖျားလုပ်ခဲ့တယ်နော်အဲ့ကြတော့ဘယ်လိုစိတ်သားမျိုးတွေဘယ်လို emotion မျိုးတွေနဲ့ဟိုဆုံးဖြတ်ခဲ့တယ်ဆိုတော့ပြီးတော့သိနေတယ်ရှေ့ကဆရာလေးတွေဝိုင်းဖြေပေးမှရမယ်ထင်တယ်ဒုတိယမေခွန်းဒီမိဘနဲ့သာသမီဆက်ဆံဘုံမောယူရိုပမှာ23နှစ်အတွေ့အကြုံရှိပါတယ်အင်္ဂလန်ပြင်တခြားနိုင်ငံတွေပဲပုံမှန်တရားစခန်းတွေလောက်တာတော့အဲ့လိုမျိုးတွေရှိပါတယ်ဘုံတွေ့ရတဲ့လောက်ဆိုရင်သာသမီတွေကိုဆုံးဖြတ်ခွင့်လွတ်လွတ်လပ်ပေးတယ်အဲ့နိုင်ငံတွေမှာလည်းပဲသာသမီနဲ့မိဘဆက်ဆံရေးခက်ခဲတဲ့အချိန်တွေရှိပါတယ်အဲ့ဒါရှိဒါကတော့အတွေ့အကြုံရှိတဲ့မိဘနဲ့အတွေ့အကြုံမရှိသေးတဲ့သာသမီအဲ့ဒါကြောင့်လည်းပါတယ်နောက်တစ်ခုကတော့အတွေ့အကြုံရှိတာသူကအတွေ့အကြုံရှိတယ်ဆိုတော့ဝါရင်တယ်ကောင်းတဲ့ဘက်ကနေကြည့်ရင်ဆိုးတဲ့ဘက်ကနေကြည့်ရင်တော့ fix ဖြစ်သွားတယ်အသေးဖြစ်သွားတယ်အတွေ့အကြုံပဲသူကကင်ပြီးတော့ပြောတယ်အတွေ့အကြုံအပြင်ကဆိုရင်သူက it doesn't tick the box သူကအမှတ်မပေးတော့အဲ့ဒါမျိုးအဲ့ဒါအတွေ့အကြုံရှိတာသူကအကောင်းဆုံးမျိုးရှိပါတယ်အရှိတိုင်းနဲ့အနောက်တိုင်း social structure ကြည့်မယ်ဆိုရင်အနောက်တိုင်းမှာ session နဲ့ဆိုရင်အိမ်ကနေထွက်ပြီးအိမ်ကနေအတိုက်ကသူသွားနေသွားမသွားနေပဲအိမ်ကနေထွက်ပြီးတော့အလုပ်တော့ကိုချစ်ထောက်ဖို့ကိုရက်တည်တယ်အောင်မြင်သွားတဲ့လူတွေရှိပါတယ်မအောင်မြင်ဘဲနဲ့စိတ်ဓာတ်တွေကြာပြီးတော့အရက်သမားတွေဆေးသမားတွေဖြစ်သွားတဲ့လူတွေအများကြီးရှိပါတယ်ဒါဘုံတွေ့ခဲ့ရတယ်
ဒါ statistic တွေလည်းရှိပါတယ်ဆိုလိုတာကဘုံဘုံတို့နိုင်ငံမှာရှိတဲ့ family support လေမိသားစုမိဘကကိုယ်အသက်ကြီးကြီးထိနီးနီးကပ်ကပ်စောင့်ရှောက်တဲ့ဟာအဲ့ဒီဟာကအဆိုးလို့မဆိုးအောင်အကောင့်တွေအများကြီးရှိတယ်တခုကတော့ဒါမိဘတိုင်းမဆိုးပါဘူးဟိုကြောက်စိတ်များတဲ့မိဘဆိုရင်ဒါသားသမီးတွေကို explore လုပ်ခွင့်မပေးဘူး explore လုပ်ခွင့်မပေးဘူးတော့ကြောက်စိတ်နဲ့ကြည်တာကြောက်စိတ်တဲ့မရှိတဲ့မိဘတော့အဲ့ဒါတော့ explore လုပ်ခွင့်ပေးတယ်ဆက်လက်ပြီးတော့လည်းပဲသူ support ပေးတယ်တဲ့ရမင်းသားကိုဘုံဘုံကမိဘပုံကန်တဲ့ပုံကူနဲ့ဘုံဘုံမမြင်ဘူးတကယ်ပြောတယ်ဘာဖြစ်လို့တော့ဆိုတော့သူကကရုဏာအခြေခံတယ်သူထွက်သွားကြရကွာသူမိဘအတွက်ပါပါတယ်သူမိဘအတွက်ပါပါတယ်အဲ့နေမှာပဲငွေတယ်သူရာဟုအသားလေးရာဟုလာအတွက်ပါတယ်တခြားနိုင်ငံမှာရှိတဲ့လူတွေအတွက်ပါပါတယ်တကယ်လို့သူကဘယင်ဖြစ်တယ်ဆိုရင်သူ့နိုင်ငံသားအတွက်ပဲသူအကျိုးပြုနိုင်တယ်သူ့နိုင်ငံသားကိုကြော်ပြီးတော့တခြားလူတွေအတွက်လည်းသူကတန်းတူညီမျှလုပ်ချင်တယ်ဆိုရင်အဲ့ဒီနိုင်ငံရေးရာထူးကိုသူစွန့်ရတယ်ဥပမာသာသနာပြုတဲ့ဘုန်းကြီးလုပ်တယ်ဆိုရင်ပေါ့ဒါနိုင်ငံတိုင်းကိုserve လုပ်လို့ရတယ်တကယ်လို့ဘုံဘုံကပါလီမန်အမတ်ဖြစ်မယ်ဆိုရင်ကိုနယ်ကိုကြော်ပြီးတော့လုပ်တစ်ခုသွားလုပ်ရင်တော့မှသတင်းစာထဲမှာဆဲခံရမှာအဲ့တော့ဒါသူ့သွားကသူ့လုပ်ငန်းအရာလူအပ်ချက်ကြောင့်အဲ့လိုလုပ်သွားတာသူ့မိဘကိုမလိုအပ်ပဲနဲ့စိတ်ဆင်းရဲတော့ဘာမှမလုပ်တရားသွားထိုင်တော့မှသူ့မိဘအတွက်ထိုင်တယ်ညာထထစရိယဆိုလောကထစရိယသူနဲ့အမျိုးမတော်တဲ့လူတွေအတွက်လည်းသူတရားထိုင်တယ်ထိုင်တာတော့တော်တယ်မှာတပါးတည်းထိုင်တယ်ထိုင်မဲ့သူ့ရေချက်ကအများအတွက်တရားထိုင်တယ်အဲ့ဒါကြောင့်မလို့သူ့ကိုအခုခေတ်မိဘကိုပြန်ပြီးတော့ဘာညာပြောတဲ့ကလေးတွေနဲ့နိုင်လို့တော့မရဘူးပေါ့ဟုတ်တယ်ဒါလေးတော့ဘုံဘုံကသတိထားတယ်ဘုံဘုံဆိုလို့ချင်တာကမိဘနဲ့သားသမီးကြားပဲဖြစ်ဖြစ်မောင်နှမကြားပဲဖြစ်ဖြစ်လင်မယားကြားပဲဖြစ်ဖြစ် difficult emotion difficult relation ဆိုတာသူကဒါမျိုးရှိတယ်အဲ့လိုမရှိတာကိုဘုံဘုံတို့ကပြောနေတာမဟုတ်ဘူးဗုဒ္ဓတရားတော်ကအဲ့လိုဟာမျိုးတကယ်ကိုရှိတယ်ဒါကိုဒုက္ခသစ္စာလို့ခေါ်တယ်ရှိပြီဆိုရင်ကိုကဘယ်လိုကြည့်တာလဲပြဿနာပြေလဲအောင်ကြည့်တယ်ဆိုရင်ဒါမဂ္ဂသစ္စာနဲ့ကြည့်တယ်လို့ခေါ်တယ်အဲ့လိုမဟုတ်ဘဲနဲ့ဘသူကငါ့ကိုဘယ်လိုလုပ်နေပြီငါရဲ့အခွင့်အရေးကိုပိတ်ပြီးနေပြီဆိုငါထဲနေရာငါထဲပြီးကြည့်အဲ့ဒါသမုဒယသစ္စာနဲ့ကြည့်တယ်လို့ခေါ်တယ်ဒါကြောင့်ငါနဲ့အောင်ကြည့်ပြီးတော့မိဘတွေလည်းပဲကိုဖြစ်စေခြင်းနဲ့ဟာသူတို့မြင်အောင်သူတို့ကြောက်စိတ်တွေနဲ့အောင်ဘယ်လိုလုပ်ပြောရင်ကောင်းမှာတော့ဆိုတော့သူတို့အတွက်ပဲတွေးရင်အဓိကတော့သူတို့ကကြောက်တာပဲမိဘ control လုပ်တယ်ပြန်ပြောတော့မကြိုက်ဘူးဆိုတော့သူတို့ကကြောက်စိတ်ဖြစ်နေတယ်ဒီကြောင့်ဘုံဘုံကမလိုက်ထက်တန်းကြောင့်အကြာကြီးပြောခဲ့တယ်အကြာကြီးဖြစ်ခဲ့တယ်ဒီလိုလေးကိုမျိုးမိဘတွေနဲ့လည်းပဲသားသမီးတွေပုံမှာမျောလင့်တဲ့ဟာပေါ့နော်မျောလင့်တဲ့ဟာကအခြေအနေကြောင့်ကိုယ့်ရဲ့မျောလင့်ချက်ကအဲ့လိုဖြစ်လာတယ်ဥပမာဆရာဝန်ဖြစ်ခြင်းနဲ့ဖြစ်စေခြင်းနဲ့ဆိုပါတော့ကိုကလေးကဆရာဝန်လောက်တာဝါသနာပါမပါမသိဘူးမပါဘဲနဲ့ဆရာဝန်ဖြစ်သွားရင်သူကတစ်သက်လုံးဒုက္ခရောက်တာပဲစိတ်ဆင်းရဲတာပေါ့ဆရာဝန်ဒီဆေးကြောင့်ထပ်တက်ပြီးတော့ဆရာဝန်မလုပ်ဖြစ်ဘူးဆိုရင်လည်းအဲ့ဒီဆေးကြောင့်နေရာတနေရာတခြားဝါနာပါတဲ့ကလေးတွေအခွင့်အရေးဆုံးရှုံးသွားတယ်သူတို့ကနေရာယူသွားတာဟုတ်အဲ့ဒါကြောင့်တချို့နှစ်တွေမှာဆေးကြောင့်ဝင်တဲ့အမှတ်တွေကိုချက်ချင်းတိုးပစ်တာတို့အဲ့လိုမျိုးတွေလုပ်တာလေအဲ့တော့ဒါဘာဖြစ်လို့အဲ့လိုဖြစ်တာလဲဆိုမိဘတွေကိုသွားပြီးတော့အပြစ်ဆိုးလို့မရအောင်ဘုံဘုံတို့နိုင်ငံရဲ့စီးပွားရေးအရာဆရာဝန်ဖြစ်မှာအလောက်ကတည်ငြိမ်တယ်လူလေးစားတယ်
အဲ့ပုံစံမျိုးဖြစ်တာအဲ့ဒါကြောင့်မလို့မိဘတိုင်းကကိုယ့်ရဲ့သားသမီးအတွက်အကောင်းဆုံးလိုချင်တာပေါ့အကောင်းဆုံးလိုချင်တဲ့မိဘကအဲ့လိုစိတ်ထားတွေဖြစ်သွားတာဘုံဘုံထင်တယ်နောက်ထပ်15နှစ်နဲ့20ကြာရင်တော့တခြားကဏ္ဍတွေလည်းပဲဖွံ့ဖြိုးတိုးတက်လာတဲ့အချိန်မှာမိဘတွေတွေ့မြင်လာလိမ့်မယ်အခွင့်အရေးနဲ့အခွင့်အလမ်းကဆေးပညာတစ်ခုတည်းအင်ဂျင်နီယာကျောင်းတစ်ခုတည်းမဟုတ်ဘူးဆိုသူတို့မြင်လာတယ်အဲ့ကြရင်သူတို့ရဲ့ကြောက်စိတ်တွေနည်းသွားလိမ့်မယ်ဒါကမိဘတူးတဲ့ကိုဘုံဘုံကအဓိကထားပြီးတော့ပြောနေတာမဟုတ်တနိုင်ငံလုံးကဖြစ်တာတနိုင်ငံလုံးကဖြစ်တာဒီနိုင်ငံနဲ့မကဘူး1990ကျော်တုန်းက socialist နဲ့ကိုကျင့်သုံးတဲ့သတိလင်္ကာနိုင်ငံဘုံဘုံနှိပ်ခဲ့တဲ့နိုင်ငံအဲ့နိုင်ငံမှာလည်းသူကဆရာဝန်ဆိုရင်အဲ့ဒါပဲသူတို့သားသမီးကိုဆရာဝန်ဖြစ်ကိုဖြစ်စေချင်အဲ့လိုပေါ့ဒီကနေပြီးတော့အင်္ဂလန်ရောက်သွားတဲ့မြန်မာဆရာဝန်တွေလင်မယားဆရာဝန်တွေပဲအများစုကလင်ရောမယားရောဆရာဝန်သူတို့သားသမီးတွေအများစုကဆရာဝန်မလုပ်ချင်ဘူးဘာဖြစ်လို့ဆိုတော့ဆရာဝန်တွေကဒီ on call ဘာလို့ကြားလဲဆိုရင်သူကအေးရေးလည်းအရန်ပြတ်တယ်နောက်ပြီးတော့အလုတ်ကအရန်ကိုနိုင်ရှိတယ်နိုင်စားလည်းအရန်ဖတ်ရတယ်ဆိုင်ပွဲတွေဒီ9နှစ်10နှစ်လောက်ဒီဆရာဝန်ဖြစ်ပြီးတဲ့နောက်ပိုင်းမှာဆက်ဖြစ်ရတယ် consultant ဖြစ်အောင်အဲ့လိုနောက်လက်ခအနေနဲ့ကြည့်ရတဲ့အခါကျတော့တခြားလူတွေပေါ့နော်တခြား profession တွေလုပ်တဲ့လူတွေကဝင်ငွေပို့ပြီးတော့ကောင်းတာတို့family time ပို့ပြီးတော့ရှိတာတို့ holiday ပို့ပြီးတော့သွားနေတာတို့ကိုဖတ်ချင်တဲ့စာတွေဖတ်နိုင်တာတို့အဲ့ဒါမျိုးတွေကလေးတွေနဲ့နေဖို့အချိန်ပိုရှိတော့အဲ့ဒါမျိုးတွေတွေ့တဲ့ခါကျတော့တချို့ကစေးချောင်းသွားနေတယ်ဒီမသက်သက်မသွားဘူးအဲ့ဒါမျိုးပေါ့အဲ့လိုဖြစ်သွားတော့တချို့မိဘတွေကချက်ချင်းလက်မခံနိုင်ဘူးနောက်ပိုင်းကျတော့ဟုတ်တာပဲတခြားဘာသာရပ်လေးလာပြီးတော့တကယ်ကိုကြကြနနနေနိုင်တဲ့မြန်မာကလေးတွေရှိတာပဲဆရာဝန်ဖြစ်တိုင်းလည်းပဲသူကအပျော်ဆုံးလည်းမဟုတ်ဘူးအချမ်းသာဆုံးလည်းမဟုတ်ဘူးနောက်ပြီးအလုံးလုံးတဲ့နေရာမှာလည်းပဲအသက်သာဆုံးလည်းမဟုတ်ဘူးအဲ့ဒါမျိုးလည်းမြင်တာပေါ့ဝါသနာပိုင်းဆိုရင်အရန်ကောင်းပါတယ်ဆရာဝန်ဖြစ်တဲ့အရန်ကောင်းသူက secure ဖြစ်တယ်ပေါ့အချိန်စီးပါပြီဖေ။ နောက်ဆုံးမိခွန်းလေးတခုဖြစ်ပြန်ဒီဘက်မှာအိမ်မေးမြန်မာပါဆရာပြီးတော့စီမံဘာလို့လဲပြောင်းပြီးဆုံးပြီးတော့လုပ်ငန်းခွင်ဆက်ဆံရေးနဲ့ပတ်သက်တဲ့မိကုံးဖြစ်တယ်ပြီးတော့လုပ်ငန်းခွင်မှာပြီးတော့လည်းအတန်းငယ်ပြီးတော့ငယ်ချင်းလို့ပြင်မဲ့နိုင်ငံသားဘူးလို့မှလည်းပြောရှိပါတယ်အရင်ကတော့ရင်းနှီးပုံမှန်နဲ့ဆက်ဆံပြီးဆောက်ပါရှိပါတယ်ဘာမှပြင်ကံလို့ပြင်ဆိုတာစောင့်ဆိုနေတာရှိပါတယ်လူနဲ့အသေးခွဲကိစ္စလေးတွေစုပြီးတော့အနေနဲ့ကyou're trying to control my life ဆိုပြီးတော့အရင်စိတ်ဆိုတော့ဒါမှမပြောတော့ပါဘူးပြီးတော့သူနဲ့ communicate လုပ်ဖို့ကြိုးစားလေးဘက်ကပို့ပြီးတော့စိတ်ဆိုးလေးဖြစ်နေပါတယ်ပြီးတော့သူနဲ့စကားပြောမပြောရသေးဘူး basic အရင်ဖြစ်ပါရပြီးတော့ခါကျတော့ harassment ဆိုပြီးတဲ့စကားလုံးတွေလုံးပါတယ်ဗျနောက်ဆုံးသူ team chain mode အချိတ်ကပြောပါတယ်ဗျteam အဲ့ဒါပြီးတော့ဒီတော့လည်းတိတလောက်သူ့နေ့စဉ်ဖြစ်တော့ပုံပါတယ်ဒါပေမဲ့ဒီချိန်ရတော့သူ့တက်မှာပါဗျာပြီးတော့ဒီအငယ်ရှုပ်လည်းမဆုံးရှုံးချင်ပါဘူးပြီးတော့ရဲ့ team manager အတွက်လည်းဒီစိတ်မကောင်းဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီ team member ကိုဆုံးရှုံးတဲ့အတွက်ပါခါလီတရားတွေကိုတွေးမိအိမ်ရတာရှိပါတယ်ဒီလိုအခြေအနေကောင်းဆုံးဖြစ်အောင်ဘယ်လိုနဲ့ဆိုင်ရှင်ရမလဲဆိုတော့ပြီးတော့ပါတယ်တမီးပြောတယ်မေတ္တာပို့ရဲဆိုရင်ဘုံမဆက်ဝင်စားတယ်နေ့စဉ်ရေးချမ်းကပ်ပြီးတော့ဒီလိုမြင့်တာပို့ပါတယ်ဒီတနဝါရအောင်လုံးကိုသူ့ကိုလည်းမြင့်တာပို့ပါတယ်ပြီးတော့ကိုလည်းမြင့်တာပို့ပါတယ်ဒီပြီးတော့မိဘတွေစိတ်ကူးတွေမောင်နှမတွေမြင့်တာပို့ပါတယ်ဒါတော့ဒီပြီးတော့တက်တာတွေနောက်ပိုင်းမှာဒီ online နေရှာကြည့်ပြီးတော့မြင့်တာပို့ရှိနေလို့အဲ့လိုမြင့်တာပို့တာလေonline ဒီ online ထဲမှာပေါ့နော်ဒီစာအုပ်ထဲမှာပါတဲ့ဟာတွေသူကျမ်းမာပါစေချမ်းသာတတ်တော်တွေကျမ်းမာချမ်းသာပါစေအဲ့လိုဆိုတဲ့ဟာက
တမာတိအရန်ကောင်းတဲ့ပုဂ္ဂိုလ်တွေသုံးတဲ့နည်းပါတမာတိအရန်ကောင်းတဲ့လူတွေအထူးသဖြင့်ဘယ်လိုအချိန်မျိုးမှာပို့ပြီးတော့ထိအောင်လို့ဆိုအပ္ပနာဆန်ဆိုတာလေဒီစံတဲ့ကိုဝင်ခါနီးအထိ strong ဖြစ်တဲ့တမာတိအဲ့ဒီ concentration ကိုရတဲ့ပုဂ္ဂိုလ်တွေကမှအားကောင်းတယ်အဲ့ဒီအတွက်အဲ့လောက်ထိတမာတိမကောင်းတဲ့လူအထူးသဖြင့်ကိုယ့်ရဲ့စိတ်ထဲမှာဒေါသတွေဖြစ်နေတယ်ဒီဒေါသဆိုတော့ anxiety ဖြစ်နေတယ် anxiety ဖြစ်နေတယ်ဆိုရင်ဘုံဘုံထင်တာတော့ကရုဏာလုပ်တာပိုထီအောင်ကရုဏာလုပ်တယ်ဆိုတာကကိုယ့်ရဲ့ဒုက္ခပထမဆုံးကိုယ့်ရဲ့ pain you need to feel your pain mindfully ကိုယ့်ရဲ့ရင်ထဲမှာရှိတဲ့စိုးရိမ်မှုကိုကြည့်ပြီးတော့ကိုယ့်ကိုတနာတာပြီးရင်သူ့ကိုတနာတာသူ့ရဲ့စိတ်ထဲမှာသူကမလွတ်လပ်ဘူးလို့ခံစားနေလားဟုတ်တာမဟုတ်တာပါတာသူ့စိတ်ထဲမှာဖြစ်တဲ့ဟာကိုချင်းစားတဲ့စိတ် empathy ဖြစ်တဲ့စိတ်တွေးပြီးတော့ခံစားကြည့်တယ်သူပြောတဲ့စကားတွေပြန်နားထောင်ပြီးတော့အဲ့ဒါကို empathize လုပ်တာအဲ့လိုလုပ်တဲ့ဆိုရင်တော့ဘုံဘုံထင်တယ်ဒီနှစ်ဦးဂျာထဲမှာရှိတဲ့ negative chemical တွေသူအားနေသွားတယ်အားနေသွားပြီးတော့သူကအခုလောလောဆယ်တော့နှစ်ဖက်စလုံး tense ဖြစ်နေတာပေါ့တင်းမာနေတင်းမာအရာချင်းကြောင်းကတော့သူ့ရဲ့ဒုက္ခကိုလက်မဒီအတိမမပြုတ်သေးဘူးလို့သူကခံစားရတာ because they feel that they don't get recognition of their pain for their pain အဲ့ဒီဟာကိုသူကခံစားရတာအဲ့တော့အခြေအနေကိုကောင်းကောင်းလုပ်တဲ့နေရာတော့ဘုံဘုံမြင်တာတော့ဒီနေပဲကိုယ့်ရဲ့ pain ကိုကိုယ်ကလက်ခံတယ် acknowledge လုပ်တယ်သူ့ pain ကို acknowledge လုပ်တယ်ဘာမှမလုပ်သေးဘဲနဲ့ဒီဟာအရင်လုပ်အဲ့ဒီဟာလုပ်ပြီးတော့မှမေတ္တာပို့ရင်နော်သူ့ရဲ့အဲ့ဒီစိတ်ထဲမှာတင်းမာမှုစိတ်ထဲမှာတင်းကြပ်နေမှုအဲ့ဒါတွေပျောက်ခင်ပါစေအဲ့ဒါပျောက်ခင်ပါစေသူကျမ်းမာပါစေချမ်းသာပါစေလို့ပြောရင်သူက specific မဖြစ်ဘူး specific မဖြစ်တဲ့ခါကျတော့ဥပမာမျက်စိနာနေတဲ့လူကိုတကယ်မျက်စိဒီ eye drop ထည့်ပေးရမယ်စားကော paracetamol တော့ပေးပုံစံမျိုးဖြစ်တာ specific မဖြစ်တာ